အေးစိတ်လုံးနဲ့ရိတ်ခတ်ရည်တို့ခက်ကကျမ်းမာရေးကိုထိခိုက်စေတယ်လို့ပြောနေကြပေမဲ့ကျွန်တော်တို့တွေအခုထိနစ်နစ်ချိုက်ချိုက်တောက်တုံးနေကြတော့မှာပဲတကယ်ပဲရိတ်ခတ်ရည်ကိုတောက်လိုက်ရရင်လန်းဆန်းသွားစေတယ်လို့ခံစားမိပါသလားဒါပေမဲ့တကယ်ရောဒီခက်ရည်ကကျွန်တော်တို့အတွက်အကျမ်းမာရေးအတွက်ကောင်းပါသလားစိုးကြိုးကောင်းကြိုးတွေဘယ်လိုရှိတယ်လဲစားတဲ့အကြောင်းအရာလေးတွေကိုကျွန်တော်နဲ့အတူဗီဒီယိုဆုံးထိကြည့်ပြီးလေ့လာကြည့်လိုက်ရအောင်အခုလိုနေရာဒီမှာလူတို့များများကရေခဲရည်တောက်ရမှာကိုအရန်ကြောက်ကြပါတယ်အပူရှက်မှာဖျားနာမှာကြောင့်အပြင်ကယာဒီဥတုကလည်းအရန်ပူနေတော့အေးလွန်းတဲ့ရေခဲရည်ဆိုမတောက်ဖို့လူကြီးတွေအမြဲပြောနေကြတာကြားဖို့မယ်ထင်ပါတယ်ရေခဲရည်တောက်ရချင်းရဲ့ကောင်းကျိုးတွေနဲ့တခြားဆိုးကျိုးအန္တရာယ်တွေဆောင်းရံရှောင်းရံတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ရေခဲရည်ဟာကျွန်တော်တို့ကျန်းမာရေးအတွက်ပါကောင်းကျိုးတွေရှိနိုင်ပါတယ်နံပါတ်1အချက်ကတော့အားကစားဒေချီခန်းလုပ်ပြီးချိန်မှာကိုခန္ဓာကလွန်ကဲကဲထွက်နေတဲ့အပူတွေကိုငြိမ်းအေးစေပါတယ်လူကိုလက်ဆက်တက်ကြွစေပါတယ်လူကအေးမြပြီးလန်းဆန်းနေတော့အားကစားလုပ်ရတာပိုပြီးခွန်အားဆက်ထုတ်လို့ရတာပေါ့နံပါတ်2အချက်ကတော့အချိုများတဲ့ဖြော်ရည်တွေအစားရေခဲရည်တောက်ပေးခြင်းဟာအပူချိန်ထိန်းဖို့ခန္ဓာကိုယ်ကအလုပ်ပိုလုပ်ရတဲ့အတွက်ကယ်လိုရီအချို့ကိုလောင်ကျွမ်းသားစေပြီးကိုယ်လေးချိန်ကျစေပါတယ်ပူလွန်းတဲ့နေ့တွေမှာရေခဲရည်တောက်ပေးခြင်းဖြင့်ကိုယ်တွင်းအပူကိုကျစေတယ်ရေဓာတ်ကိုလင်းမြန်စွာဖြည့်တင်းပေးနိုင်လို့ခေါင်းမူကောင်းကြိုက်တာကိုယ်လက်မအီးပနာဖြစ်တာအပူကြောင့်ရုပ်ရည်အသက်ချင်းမဖြစ်စေဖို့ကာကွယ်ပေးနိုင်ပါတယ်ရေခဲရည်ရဲ့နံပါတ်4အကောင်းကျိုးတွေကတော့နေရာဒီဆိုရင်လူတော်များများကအပူဒဏ်ကြောင့်ပင်ပန်းပြီးနှိုက်နေတတ်ကြပါတယ်ရေခဲရည်နည်းနည်းလေးတောက်လိုက်ရင်စိတ်အာရုံကချက်ချင်းလို့ထလာပြီးကိုယ့်ရဲ့အလုပ်ကိုခေါင်းကြည်လေးနဲ့လုပ်လို့ရပါတယ်တကယ်တော့ရေခဲရည်ကကောင်းကျိုးအနည်းငယ်ရာရှိပြီးတော့ဆိုးကျိုးတွေကတော့ပြောပြလို့မပြီးနိုင်အောင်များလွန်းလာပါတယ်ဒါကြောင့်ရေခဲရည်ကိုတင့်အနေနဲ့ဒီရေခဲရည်ကိုတောက်တုံးတင်မတုံးတင်ဘူးဆိုတာကိုကိုယ်တိုင်ဆုံးဖြတ်ပါနော်ဘယ်အရာမဆိုတန်ဆေးလွန်ပေးဆိုတဲ့မြန်မာစကားပုံကြီးရှိပါတယ်